္ဂပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပြည်တွင်းလက်နက်ကိုင်ပဋိပက္ခကိုထိန်းသိမ်းဆောင်ရွက်ဖို့ကရဲတပ်ဖွဲ့ရဲ့တာဝန်ဆိုပြီးမင်းအောင်လှိုင်ကပြောဆိုပြီးရဲ့နောက်ပြည်ထောင်ဝင်ကြီးဖြစ်ဒုဗိုလ်ချုပ်ကြီးဖုံးမြတ်ကိုပြောင်းလဲတာဝန်ပေးလိုက်ပြီးစစ်အာဏာသိမ်းပြီးရဲ့နောက်မှာမင်းအောင်လှိုင်ကပြည်ထောင်ဝင်ကြီးပြောင်းလဲလုပ်မှု၄ကြိမ်မြောက်ရှိလာပါပြီ။ပြည်သူတွေ no vote လုပ်တာကြောင့်ကြန့်ခိုင်ရေးကအစိုးရဖွဲ့နိုင်တာဖြစ်တယ်လို့ပြည်သူ့ပါတီဝင်ဟောင်း VV ချမ်းကအပြစ်တင်ပြောဆိုလိုက်ပါတယ်။ရုရှားနိုင်ငံမှာအလုပ်ရမယ်ဆိုပြီးဘင်္ဂလားဒေ့ရှ်အလုပ်သမားတွေကိုခေါ်ယူကရုရှားယူကရိန်းစစ်ပွဲရှေ့တန်းစစ်မြေပြင်ကိုအတင်းကျပ်ပို့ဆောင်ခဲ့တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ပြည်တွင်းလက်နက်ကိုင်ပဋိပက္ခကိုထိန်းသိမ်းဆောင်ရွက်ဖို့ရဲတပ်ဖွဲ့ရဲ့တာဝန်ဖြစ်တယ်လို့မင်းအောင်လှိုင်ကပြောဆိုပြီးရဲ့နောက်မှာပြည်ထောင်ဝင်ကြီးဖြစ်ဒုဗိုလ်ချုပ်ကြီးဖုံးမြတ်ကိုပြောင်းလဲတာဝန်ပေးလိုက်တယ်လို့သိရပါတယ်။ဇန်နဝါရီလ25ရက်နေ့မန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်မှာပြုလုပ်ခဲ့တဲ့တပ်နယ်တွေ့ဆုံပွဲမှာအကြမ်းဖက်မင်းအောင်လှိုင်ကပြည်တွင်းလက်နက်ကိုင်ပဋိပက္ခတွေကိုထိန်းသိမ်းဆောင်ရွက်ရမှာကမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့တာဝန်ဖြစ်ပြီးနိုင်ငံတော်ကိုပြည်ပရန်ကနေကာကွယ်ဖို့အတွက်တပ်မတော်ကိုစဉ်ဆက်မပြတ်စွမ်းရည်စွမ်းမကမြင့်တင်နေရမယ်လို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။အဲဒီလိုပြောဆိုပြီးတဲ့နောက်ဇန်နဝါရီလ29ရက်နေ့ညပိုင်းမှာမင်းအောင်လှိုင်ကပြည်ထောင်ဝင်ကြီးဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းနောင်ကိုစစ်ဖက်မူလတာဝန်တွေကိုပြန်လည်ထမ်းဆောင်စေပြီးပြည်ထောင်ဝင်ကြီးအသေးဖြင့်ဒုတိယဗိုလ်ချုပ်ကြီးဖုံးမြတ်ကိုတာဝန်ပေးလိုက်ပါတယ်။ဒါအပြင်ဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းနောင်အရင်ပြည်ထောင်ဝင်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့အခုပြည်ထောင်ဝင်ကြီးဖြစ်လာတဲ့ဒုတိယဗိုလ်ချုပ်ကြီးဖုံးမြတ်တို့ကအသက်60ဝန်းကျင်တန်းတွေဖြစ်ပြီးတက်မှာဆိုရင်ယာဒုဆက်မတက်နိုင်တော့ပဲအရန်အင်အားစည်ရင်သွင်းခံထားသူတွေဖြစ်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းမြေကပြောပါတယ်။အဲ့ဒီအပြင်အလဲကျနဲ့ပြည်ထောင်ဝင်ကြီးတာဝန်ပေးတဲ့သဘောလိုပဲပြောလို့ရတယ်လို့တက်မတော်အောက်မှာပြည်ထောင်ဝင်ကြီးဌာနရှိနေသေးပြီးတော့ပြုပြင်ပြောင်းလဲရေးဆိုတာမဖြစ်နိုင်ပါဘူးလို့နေပြည်တော်စစ်ဘက်သတင်းမြေကဆက်လက်ပြောပြပါတယ်။ပြည်ထောင်ဝင်ကြီးဖြစ်လာသူဒုတိယဗိုလ်ချုပ်ကြီးဖုံးမြတ်ဟာဗိုလ်တင်တန်းကျောင်းအပတ်စဉ်83ဆင်းဖြစ်ပြီးစစ်ရေးချုပ်စစ်စင်ရေးအထူးအဖွဲ့မှူးရာထူးတွေကိုတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။စစ်အာဏာသိမ်းပြီးရဲ့နောက်မင်းအောင်လှိုင်ကပြည်ထောင်ဝင်ကြီးရာထူးနေရာကိုဒုတိယဗိုလ်ချုပ်ကြီးစိုးထွဋ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းနောင်နဲ့ဒုတိယဗိုလ်ချုပ်ကြီးဖုံးမြတ်တို့ကိုအစစ်စစ်ပြောင်းလဲတာဝန်ပေးရခဲ့ပြီးဒုတိယဗိုလ်ချုပ်ကြီးစိုးထွဋ်ကိုတော့လက်ပေးလက်ယူမှုအကျင့်ပြတ်ခြားစားမှုနဲ့ယာဒုကနေဖြုတ်ပယ်ကထောင်ဒဏ်ချမှတ်အရေးယူခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြည်သူတွေ no vote လုပ်တာကြောင့်ကြန့်ခိုင်ရေးပါတီကအစိုးရဖွဲ့နိုင်တာဖြစ်ပြီးနောက်ထပ်ရွေးကောက်ပွဲမှာတော့မှန်ကန်အောင်ရွေးချယ်ဖို့လိုတယ်လို့စစ်အုပ်စုရဲ့အတူရောင်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့တဲ့လိင်ပညာပေးရေးနဲ့အွန်လိုင်းဆယ်လီဖြစ်လာတဲ့ကိုယ်စားလှယ်လောင်း VV ချမ်းကပြည်သူကိုအပြစ်တင်ပြောဆိုလိုက်ပါတယ်။လိင်ပညာပေး vlog တွေရိုက်ကူးရာကနေစစ်တပ်လှုပ်ဆောင်တဲ့ရွေးကောက်ပွဲအတူမှာအကျိုးမြတ်မျှော်ကိုပြီးဝင်ရောက်ရှင်ပြိုင်နေဆိုပြီးဝေဖန်ခံရတဲ့နန်းစုတစင်ခေါ် VV ချမ်းကအခုလိုပြောဆိုလိုက်တာပါ။လက်ရှိရွေးကောက်ပွဲရလဒ်တော်တော်များများသိရှိပြီးချိန်မှာသူမရဲ့လူမှုကွန်ရက်စာမျက်နှာကနေသစဉ်အခုလိုပြည်သူကိုအပြစ်တင်တဲ့ပုံစံရေးသားပြောဆိုခဲ့တာပါ။လူထုကောင်းဆောင်ဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရကိုပုတ်ခတ်ပြီး88ကျောင်းသားဟောင်းကိုကြီးရဲ့ပြည်သူ့ပါတီကနေဝင်ရောက်ရှင်ပြိုင်ဖို့စ조사ခဲ့တယ်။ VV ချမ်းဟာနောက်ဆုံးမှာတော့ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးရေးပါတီကိုကိုစားပြုပြီးဝင်ပြိုင်ခဲ့ရတာလည်းဖြစ်ပါတယ်။ VV ချမ်းဟာလှိုင်သာယာမြို့နယ်အနောက်ပိုင်းကပြည်သူ့လွှတ်တော်နေရာအတွက်ကြန့်ခိုင်ရေးပါတီကအလုံသမားဝင်ကြီးဦးအောင်ကျော်ဟိုးပါဝင်ကိုယ်စားလှယ်လောင်း9ယောက်နဲ့ရှင်ပြိုင်ခဲ့တာလည်းဖြစ်ပါတယ်။ VV ချမ်းကအသစ်တက်လာမဲ့အစိုးရဟာပြည်သူတွေ no vote လုပ်တာကြောင့်အနိုင်ရတာဖြစ်ပြီးနောက်ထပ်ရွေးကောက်ပွဲတွေမှာအခုလိုထပ်လုပ်ရင်ဒီလိုပဲထပ်ဖြစ်မယ်လို့ပြောဆိုထားပါတယ်။ဒါအပြင်အခုတက်လာမဲ့အစိုးရဖွဲ့စည်းကိုပဲပြည်သူလူထုတွေကနောက်ထပ်တစ်ကြိမ်ရွေးကောက်တင်မြှောက်ကြမလားဆိုတာကတော့အခုတခါလိုပဲပြည်သူလူထုတွေရဲ့ရွေးချယ်မှုပေါ်မှာပဲမူတည်ပါတယ်လို့ VV ချမ်းကပြစ်တင်ရေးသားပြောဆိုထားပါတယ်။စစ်အုပ်စုရဲ့ရွေးကောက်ပွဲမှာစစ်တပ်ကြောတောင်းနောက်ခံကြန့်ခိုင်ရေးပါတီကတခြားပါတီတွေထက်အဆအရာရာတာလွန်အခွင့်အရေးတွေနဲ့အလွယ်တကူရှင်ပြိုင်ခဲ့တာဖြစ်ပြီးတော်လိုင်းအင်အားစုတွေနဲ့ပြည်သူအများစုကတော့ဒီရွေးကောက်ပွဲအတူအပေါ်စိတ်ဝင်စားမှုမရှိပါဘူး။
ဒါပေမဲ့စစ်တပ်ကိုအလိုလိုက်အကြိုက်ဆောင်အောက်ကျပြီးဝင်ပြိုင်ခဲ့ကြတဲ့ VV ချမ်းလိုမျိုးပါတီဝင်တချို့ကတော့မနိုင်မှန်းသိပေမဲ့ရွေးကောက်ပွဲကိုလက်တွေ့ရှုံးတဲ့အခါမှာစစ်တပ်အပေါ်အပြစ်မတင်ရဲပဲအခုလိုပြည်သူတွေအပေါ်ကိုပြစ်တင်ဝေဖန်ပြောဆိုလာတာလည်းဖြစ်ပါရဲ့ရှင်ဆက်လက်ပြီးကြိုတင်မဲနဲ့ရှုံးနိမ့်ခဲ့ရတယ်လို့ကိုကြီးပြောလိုက်တဲ့သတင်းတွေကိုကြည့်အောင်ပါအကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်နေပြည်သူ့ပါတီဥက္ကဋ္ဌကိုကြီးကကြိုတင်မဲတွေကြောင့်ရွေးကောက်ပွဲရှုံးနိမ့်သွားရတယ်လို့ပြည်တွင်းမီဒီယာတွေနဲ့တွေ့ဆုံချိန်မှာပြောကြားလိုက်ပါတယ်။ကြံ့ခိုင်ပါတီကမျိုးရန်အောင်သိန်းကိုရှုံးနိမ့်ခဲ့တဲ့ကိုကြီးအောင်အကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲအပိုင်း3မှာရန်ကုန်မြို့လမ်းမတော်မြို့နယ်ကနေပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာအတွက်ဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပြီးသူ့အနေနဲ့မြေပြင်မဲတွေကြောင့်ထက်ကြိုတင်မဲတွေကြောင့်သာရှုံးနိမ့်ရတာဖြစ်တယ်လို့လည်းဆိုလိုက်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲအတူ3ပိုင်းစလုံးမှာစစ်ဗိုလ်ချုပ်ဟောင်းတွေအများပြားပါဝင်တဲ့ကြံ့ခိုင်ရေးပါတီကအများချင်ကြေးပေးထားတဲ့အတိုင်းကြိုတင်မဲတွေနဲ့လွှတ်တော်နေရာတော်တော်များများမှာအနိုင်ရနေတာဖြစ်တယ်လို့နိုင်ငံရေးပါတီတွေစီကနေသိရပါတယ်။အခြားပါတီဝင်တွေအနေနဲ့ကြိုတင်မဲကောက်ခံမှုနဲ့ပတ်သက်ပြီးကြိုတင်သိရှိရတာမရှိသလိုလိုင်းလံကောက်ခံသူတွေထဲမှာကြံ့ခိုင်ရေးပါတီဝင်တွေပဲလိုက်ပါခွင့်ရတယ်ဆိုပြီးတိုင်ကြားမှုတွေပါဝင်ရွေးကောက်ပွဲမှာကြိုတင်မဲနဲ့ပတ်သက်ပြီးစစ်တပ်ပါတီဖြစ်တဲ့ကြံ့ခိုင်ရေးပါတီကိုတည်တာစွာဗတ်လိုက်မှုတွေရှိတယ်လို့နိုင်ငံရေးလေးလာသူတွေကဆိုပါတယ်။အဲဒီလိုကြိုတင်မဲကိစ္စကြောင့်ပြည်သူ့ပါတီရှမ်းနယ်တိုင်းရင်းသားများဒီမိုကရက်တစ်ပါတီကြားဖြူပါတီအပါအဝင်ပါတီတချို့ဟာမဲရုံတွေမှာမဲပေးစနဲ့အနိုင်ရနိုင်ပေမဲ့ကြိုတင်မဲတွေကြောင့်ရှုံးနိမ့်သွားရတယ်လို့အဲ့ဒီပါတီတွေနဲ့နှီးဆက်သူတွေကဆိုပါတယ်။အကြံဖက်စစ်တပ်ရဲ့ရွေးကောက်ပွဲဟာတမာတမတ်ရှိပြီးလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ကMEVM မဲပေးဆက်ကမဲလိမ်မဲခိုးတာမလုံနိုင်ဘူးလို့အကြံဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကမကြာခဏပြောကြားနေပေမဲ့စစ်တပ်ကြောတောင်းနောက်ခံကြံ့ခိုင်ပါတီကပဲကြိုတင်မဲတွေပါဝင်နီးပေါင်းစုံနဲ့အနိုင်ယူနေတယ်လို့ရွေးကောက်ပွဲစောင့်ကြည့်သူတွေစီကနေသိရပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲအတူအပိုင်း1နဲ့အပိုင်း2မဲရလက်တွေရကြံ့ခိုင်ပါတီကပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေမှာကိုယ်စားလှယ်လောင်းနေရာ482နေရာရထားတယ်လို့ရွေးကောက်ပွဲစောင့်ကြည့်နေတဲ့ Data for Myanmar ကထုတ်ပြန်ထားပါတယ်ရှင်။ရန်ကုန်တိုင်းဘက်ကသတင်းကိုကြည့်အောင်ပါ။ရန်ကုန်တိုင်းလိုင်သာယာမြို့နယ်ရွေးကောက်ပွဲကော်မရှင်ရုံးကို40မမဘုံတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်မှုရှိတယ်လို့ Urban Special Operation USO ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့ည7:03မိနစ်ခန့်ကလိုင်သာယာမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့မြို့နယ်ရွေးကောက်ပွဲကော်မရှင်ရုံးကိုမြို့ပြအထူးစစ်စင်ရေးရဲဘော်တွေက40မမဘုံတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်မှုရှိပြီးအရေးအတွက်ကိုတည်ပြုနိုင်တာတော့မရှိသေးပါဘူး။ဒါအပြင်မဲလက်မှတ်တွေကိုစီစစ်မှုလုပ်နေတဲ့ချိန်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးအတွင်းသတင်းရရုံးကိုတော့ထိမှန်အောင်လုပ်နိုင်ခဲ့ကစစ်စင်ရေးပြန်စတင်မှာမို့ပြည်သူတွေတတိထားသွားလာကြဖို့ကိုလည်းမှာကျင်ပါတယ်လို့ Urban Special Operation USO ဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့တရားမဝင်ရွေးကောက်ပွဲကိုအတိမတ်မပြုဘူးဆိုတာနဲ့ပြည်သူတွေကိုအတင်းကျပ်ချင်းချောက်မဲထဲခိုင်းနေတာတွေကြောင့်တိုက်ခိုက်တာဖြစ်ပြီးနောက်မှာပြည်သူတွေကိုမတရားမှုတွေပြုလုပ်ဖို့ကြံဆောင်နေတဲ့အကြမ်းဖက်စစ်အုပ်စုတို့ရဲ့စီးပွားရေးပိုင်ဆိုင်မှုတွေပြင်ပတ်သက်ဆက်နွယ်သူတွေပတ်သက်ဆက်နွယ်မှုတွေကိုစစ်ရေးပြစ်မှတ်တစ်ခုအဖြစ်မဟာမိတ်တွေနဲ့ပူးပေါင်းပြီးစစ်စင်ရေးကိုဆက်လက်ဖော်ဆောင်သွားမယ်လို့ Urban Special Operation USO ဖွဲ့ရဲ့တာဝန်ရှိသူကဆက်လက်ပြောပါရရှင်။မကွေးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။မကွေးကျင်းတောင်မှာတာဝန်ကျနေတဲ့ထောင်အာဏာပိုင်တွေကနိုင်ငံရေးအကျဉ်းသားတွေပေါ်လက်နက်အားကိုးနဲ့စနစ်တကျရိုက်နှက်နှိပ်စက်သလိုမိသားစုစီကနေပေးပို့တဲ့ပစ္စည်းတွေကိုအာဓမသိမ်းယူဆောင်တဲ့အပြင်အကျဉ်းသားခွင့်ရေးတွေပိတ်ပင်တာတွေကိုပြောင်ကျကျကျူးလွန်နေတယ်လို့မကွေးတောင်နဲ့နှီးဆက်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မကွေးထောင်ပိုင်ကြီးအောင်ခိုင်ဖြိုထောင်မူကြီးအောင်နိုင်ဦးထောင်မူအောင်ရွှေနဲ့ဒုထောင်မူကောင်းမြတ်အောင်အပါအဝင်အကျဉ်းထောင်ဝန်ထမ်းတွေဟာအကျဉ်းသားတွေကိုအကြောင်းမဲ့ရိုက်နှက်သလိုဒုတ်တွေနဲ့ထိုးကြိတ်တာကံကြောက်တာတွေပြုလုပ်နေတဲ့အပြင်အကျဉ်းသားတွေရဲ့မိသားစုဝင်တွေကခက်ခက်ခဲခဲပေးပို့ရတဲ့အစားအသောက်နဲ့လူသုံးကုန်ပစ္စည်းတွေကိုလည်းအပြည့်အဝမပေးဘဲဝန်ထမ်းတွေကကိုကျိုးအတွက်သိမ်းယူသလိုဖျက်ဆီးပစ်တာတွေလည်းလှုပ်ဆောင်နေပါတယ်။ဒါအပြင်နိုင်ကျင်းတွေကိုပကံဆေးခိုင်းတာမိန်လာပုံးဆွဲခိုင်းတာတောင်ရအလုပ်တွေကိုအတင်းအကျပ်အနိုင်ထက်ချင်းချောက်လုပ်ခိုင်းသလို
နိုင်ကျင်းတွေကဆန္ဒပြရင်တော့ခြေချင်းခတ်ခေါင်းဆွတ်ဆွတ်ပြီးအကျဉ်းသားလူမိုက်တွေကိုရိုက်နှက်ခိုင်းပြီးတိုက်ပိတ်တဲ့အပြင်ပြစ်ဒဏ်တိုင်အဆောင်မှုအောင်ရွှေဆိုရင်နိုင်ကျင်းတွေကိုဝင်လျားမောက်ခိုင်းပြီးဒုံနဲ့ရိုက်တာတွေမိသားစုနဲ့အဆက်ဖြတ်တာထောင်ဝင်စာပိတ်တာတွေလုပ်တယ်လို့မကွေးတောင်နဲ့နှီးဆက်သူတွေကပြောပါတယ်။အဲ့ဒီအပြင်အကျဉ်းထောင်အတွင်းနေထိုင်မှုအခြေအနေမှာလည်းအလွန်ဆိုးရွားနေပြီးတမတ်လူရည်ထားတော်တော်များနေတာကြောင့်အကျဉ်းသားတွေကိုအခန်းကျင်းတွေအတွင်းစုပြုံထည့်ထားပြီးရေချိုးချိန်နဲ့အိမ်နာတက်ချိန်တွေကိုအလွန်အမေးကတ်သက်ထားတာတွေကြောင့်အကျဉ်းသားတွေမှာအရေးပြားယောဂတွေခံစားနေကြရပါတယ်။နာမကျန်းဖြစ်နေတဲ့အကျဉ်းသားတွေကိုလည်းလုံလောက်တဲ့ဆေးကုသခွင့်မပေးဘဲပြစ်ထားတာကြောင့်အသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေတွေရှိနေတယ်လို့မကွေးတောင်နဲ့နှီးဆက်သူတွေစီကနေသိရပါတယ်။အဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးနိုင်ငံတကာလူ့အခွင့်အရေးအဖွဲ့အစည်းတွေနဲ့တာဝန်ရှိသူတွေအနေနဲ့မကွေးအကျဉ်းထောင်တွေကိုဝင်ရောက်စစ်ဆေးပေးဖို့နဲ့ကျူးလွန်သူထောင်အာဏာပိုင်တွေကိုထိရောက်စွာအရေးယူပေးဖို့အကျဉ်းသားအရေးလှုပ်ရှားသူတွေကတောင်းဆိုထားပါတယ်ရှင်။ပဲခူးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းရေတာရှည်မြို့နယ်မှာအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့ကျွဲရိုင်းပင်တရားနဲ့ကျွန်းတော်ကုန်းရွာစာတင်ကျောင်းတို့ကိုရှော့တိုက်ဒုံးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သားတွေထိခိုက်သေဆုံးမှုရှိတယ်လို့နေပြည်တော်တိုင်းစစ်ဌာနဗျူဟာ19ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့မနက်10:00နာရီခန့်နဲ့နေ့လယ်3:00နာရီခန့်မှာရေတာရှည်မြို့နယ်ကျွဲရိုင်းပင်တရားမှာရှိတဲ့အကြမ်းဖက်စစ်သားတွေကိုတော်လိုင်းတပ်ဖွဲ့တွေကရှော့တိုက်ဒုံး9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့ပြင်အဲ့ဒီနေ့ညနေ9:00နာရီခန့်မှာရေတာရှည်မြို့နယ်ကျွန်းတော်ကုန်းကြီးရွာစာတင်ကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကိုလည်းရှော့တိုက်ဒုံး3လုံးနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေတွင်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုဆက်လက်စုံစမ်းနေဆဲဖြစ်ပြီးတိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်မှာတော့တော်လိုင်းရဲဘော်တွေကတော့ထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုနေပြည်တော်တိုင်းစစ်ဌာနဗျူဟာ19နဲ့နေပြည်တော်တိုင်းလက်နက်ကြီးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။မွန်ပြည်နယ်ဘက်မှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်အလူးကြီးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အသက်3နှစ်အရွယ်ကလေးငယ်တဦးအပါအဝင်ပြည်သူ2ဦးသေဆုံးခဲ့ရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့နေ့လယ်1:45မိနစ်ခန့်မှာဘီလင်းမြို့နယ်ခြေဆိုင်ခါမရ3တရင်ကတိုက်ပွဲဖြစ်ပွားတာမရှိဘဲဘီလင်းမြို့နယ်အလူးကြီးကျေးရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အသက်3နှစ်အရွယ်ကလေးငယ်တဦးနဲ့အသက်60ကျော်နှစ်အရွယ်အဖွားတဦးစုစုပေါင်းပြည်သူ2ဦးသေဆုံးခဲ့ရပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိကနေအိမ်တစ်လုံးပျက်စီးသွားခဲ့တယ်လို့ဒေသခံပြည်သူတဦးကပြောပါတယ်။အခုလိုမျိုးပဲဇန်နဝါရီလ26ရက်နေ့ညပိုင်းမှာစကိုင်းတိုင်းမုံရွာမြို့အနီးအရှေ့ဘက်နဲ့အရှေ့တောင်ဘက်မှာရှိတဲ့တက်ကဲချင်းလဲစင်ကိုင်းတော်ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲစက်တပ်လေဒီနဲ့ဘုံကျဲပြီးလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အဲ့ဒီရွာတွေအနီးကယာကင်းတွေအတွင်းကိုကြားရောက်ပောက်ကွဲခဲ့ပြီးပြည်သူတို့သေဆုံးခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဒါအပြင်ဇန်နဝါရီလ29ရက်နေ့မနက်9:34မိနစ်ခန့်အချိန်မှာစကိုင်းတိုင်းဝက်လက်မြို့နယ်ပောက်ကံဘူတာကျေးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲစားတောင်ကျေးရွာစစ်တပ်စခန်းကနေတက်လာတဲ့အသေးခံဒရုန်း2စီးနဲ့လေကြောင်းတိုက်ခိုက်ခဲ့တာကြောင့်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Wildlife Informational Network ရဲ့ကိုမုံတိုင်းကပြောပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ရုရှားနိုင်ငံမှာအလုပ်ရမယ်ဆိုပြီးဘင်္ဂလားဒေ့ရှ်အလုပ်သမားတွေကိုခေါ်ယူကရုရှားယူကရိန်းစစ်ပွဲရှေ့တန်းစစ်မြေပြင်ကိုအတင်းကျပ်ပို့ဆောင်မှုတွေဖြစ်ပွားနေတယ်လို့ AP သတင်းဌာနကစုံစမ်းဖော်ထုတ်ထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံလာရှ်မီပူမြို့မှာနေထိုင်သူမက်ဆူဒူရာမန်ကိုအလုပ်ခေါ်ဆောင်ရေးအေဂျင့်တူကရုရှားမှာတန်ရှင်းအလုပ်ရမယ်လို့ပြောပြီးရုရှားနိုင်ငံကိုခီးထွက်သွားစေခဲ့ပါတယ်။ဒါပေမဲ့ရုရှားကိုရောက်ပြီးမကြာခင်မှာသူဟာယူကရိန်းစစ်ပွဲရဲ့ရှေ့တန်းမှာစစ်သားအဖြစ်တိုက်ခိုက်နေရသူဖြစ်သွားခဲ့ပါတယ်။ AP သတင်းဌာနရဲ့စုံစမ်းချက်အရဘင်္ဂလားဒေ့ရှ်အလုပ်သမားတွေကိုဝင်ငွေကောင်းတဲ့အလုပ်ရမယ်ဆိုပြီးလိမ့်လဲခေါ်ဆောင်ကနောက်ဆုံးမှာစစ်ရေးစာချုပ်တွေလက်မှတ်ထိုးခိုင်းပြီးစစ်သားတွေဖြစ်အသုံးပြုနေတယ်လို့သိရပါတယ်။ AP ကစကားပြောခဲ့တဲ့ဘင်္ဂလားဒေ့ရှ်အမျိုးသား3ဦးဟာရုရှားစစ်တပ်ထဲကနေထွက်ပြေးလွတ်မြောက်လာသူတွေဖြစ်ပြီးတ
သူတို့ဆိုအရမလိုက်နာရင်အကြမ်းဖက်ထောင်ချတပ်ပစ်မယ်ဆိုတဲ့ချိန်ချောင်းမှုတွေခံခဲ့ရတယ်လို့ပြောပါတယ်။ရာမန်ကမော်စကိုကိုရောက်ပြီးတဲ့နောက်ဘင်္ဂလားဒေ့ရှ်နိုင်ငံသားအုပ်စုတစုကိုစာရွက်စာတမ်းတွေကိုလက်မှတ်ထိုးခိုင်းခံရပြီးတဲ့နောက်မှသိလာတာကစစ်သားအဖြစ်ဝင်ရောက်တဲ့စာချုပ်တွေဖြစ်နေခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့သူတို့ကို drone အသုံးပြုနေဒဏ်ရာရသူကယ်ဆယ်နေအခြေခံစစ်ရေးလေ့ကျင့်မှုတွေအထိသင်ကြားပေးခဲ့ပါတယ်။ရာမန်ကသူတို့ဟာအလုလာတော့တာဖြစ်ပြီးစစ်သားလှုပ်ခိုင်းလို့မကျေနပ်ကြောင်းကိုပြောဆိုချိန်မှာရုရှားတပ်မှုတအုပ်ကဘာသာပြန် app ကိုသုံးပြီးရာမန်ကိုဒီနေရာကိုပို့တာအေဂျင့်ဖြစ်ပြီးသူတို့ကဝယ်ထားတာဆိုပြီးပြန်ပြောခဲ့တယ်လို့ဆိုပါတယ်။တကယ်စစ်တိုက်တဲ့အခါမှာလည်းဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုအရှိမထားပြီးရုရှားစစ်သားတွေကအနောက်ကနေပြီးစစ်တိုက်ခဲ့တယ်လို့ရာမန်ကပြောပါတယ်။အဲဒီလိုနဲ့ရာမန်ဟာခြေထောက်ဒဏ်ရာရခဲ့ပြီးဆေးရုံတက်ရောက်ခွင့်ရချိန်မှာထွက်ပြေးပြီးတော့မော်စကိုမြို့ကဘင်္ဂလားဒေ့ရှ်တန်ယုံကိုတွားရောက်ခဲ့ကနောက်ဆုံးမှာတော့အိမ်ပြန်နိုင်ခဲ့ပါတယ်။တချို့သောဘင်္ဂလားဒေ့ရှ်အလုပ်သမားတွေကတော့ဒီနေ့ထိပျောက်ဆုံးနေဆဲဖြစ်ပြီးမိသားစုတွေကစာရွက်စာတမ်းတွေကိုလက်ထဲကင်ကတနေ့မိသားစုဝင်တွေပြန်လာမယ်ဆိုတဲ့မျှော်လင့်ချက်နဲ့စောင့်ဆိုင်းနေကြပါတယ်။ ABS စုံစမ်းချက်အရဘင်္ဂလားဒေ့ရှ်နိုင်ငံသားတွေသာမကအိန္ဒိယ၊နီပေါစတဲ့အာဖရိကနဲ့တောင်အာရှနိုင်ငံတွေကလူငယ်တွေကိုပါရုရှားဘက်ကစစ်သားအဖြစ်ဖြည့်ဆည်းအသုံးချနေတာကိုတွေ့ရှိရပါတယ်။မိသားစုတစုရဲ့မိခင်တဦးကတော့ငွေမလိုချင်ပါဘူးသူ့ရဲ့ကလေးတွေရဲ့အဖေကိုပဲပြန်ရချင်ုံပါလို့မျက်ရည်နဲ့ပြောဆိုခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမေရိကန်နဲ့ဆက်ဆံရေးအဆင်မပြေမှုတွေရှိနေချိန်မှာပြည်ထောင်ဝန်ကြီးချုပ်ကတရုတ်နိုင်ငံကိုတွားရောက်ပြီးတရုတ်သမ္မတနဲ့တွေ့ဆုံဖို့ရှိနေပါတယ်။ပြည်ထောင်ဝန်ကြီးချုပ်ဟာ2018ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်တရုတ်သမ္မတရှီကျင်းဖျင်နဲ့တွေ့ဆုံဖို့ဘေကျင်းနဲ့ရှန်ဟိုင်းကိုတွားရောက်မှာဖြစ်ပါတယ်။ပြည်ထောင်ရဲ့ဘဏ္ဍာရေးဝန်ဆောင်မှုတွေကားတွေအရက်စကော့ဝစ်ကီတွေတရုတ်ဈေးကွက်ထဲပိုဝင်ရောက်နိုင်ဖို့နဲ့တရုတ်ရဲ့နည်းပညာနဲ့ယင်းနှိမ့်မြုပ်နှံမှုတွေကိုဆွဲဆောင်ဖို့ရည်ရွယ်ပါတယ်။လက်ရှိပြည်ထောင်ဝန်ကြီးချုပ်ရဲ့တရုတ်ခီးစဉ်ကနှစ်နိုင်ငံဆက်ဆံရေးတွေအေးခဲနေတာကနေပြန်လည်နှွေးထွေးလာအောင်လှုံ့ဆော်နေတာပါ။ဒါပေမဲ့လည်းတစ်ဖက်မှာဒီခီးစဉ်ဟာအမေရိကန်သမ္မတထရန့်ကိုစိတ်ဆိုးဒေါသထွက်စေမဲ့အန္တရာယ်ရှိပါတယ်။အမေရိကန်သမ္မတထရန့်ဟာမဟာမိတ်နိုင်ငံတွေပေါ်အခွန်တိုးမြင့်တာတွေလုပ်နေသလိုတရုတ်နဲ့သဘောတူညီချက်ယူတဲ့ကနေဒါဝန်ကြီးချုပ်မာ့ခန်နီကိုလည်းအခွန်100%တိုးမယ်လို့ချိန်ချောက်ထားပါတယ်။ပြည်ထောင်ဝန်ကြီးချုပ်ကစာပိုင်းမှာထရန့်ကိုဝေဖန်ဖို့ရှောင်ခဲ့ပေမဲ့အခုနောက်ပိုင်းထရန့်ရဲ့ Greenland ကျွန်းကိစ္စနဲ့ပတ်သက်ပြီးအာဖဂန်နစ္စတန်မှာရှိတဲ့နေတိုးတပ်ဖွဲ့ဝင်တွေပေါ်ပြောဆိုချက်တွေကိုစတာမာကပြင်းပြင်းထန်ထန်ပြန်လည်တုံ့ပြန်ထားပါတယ်။အမေရိကန်ရဲ့မခံမှန်းနိုင်တဲ့မူဝါဒတွေကြောင့်ဥရောပနိုင်ငံတွေဟာတရုတ်နဲ့ပြန်လည်နှီးစပ်အောင်စ조사လာကြတာပါ။ကနေဒါဝန်ကြီးချုပ်မာ့ခန်နီကတော့တရုတ်ကိုတွားရောက်ခဲ့ပြီးပါပြီ။ဂျာမနီဝန်ကြီးချုပ်ဖရိုင်ဒရစ်မတ်ကလည်းတရုတ်ကိုတွားရောက်ဖို့ရှိနေပါတယ်။ဒါဟာအမေရိကန်ပေါ်မီခိုနေရတာကိုရှော့ချပြီးဘေးအန္တရာယ်ရှော့ချတာကိုလှုံ့ဆော်နေကြတာဖြစ်ပါတယ်ရှင်။ဆက်လက်ပြောပြပေးမယ့်သတင်းကတော့မြောက်ကိုရီးယားကဂျပန်ပင်လယ်ဘက်ကိုတာလက်ပြေဒုံးကျည်2စင်းပစ်လွတ်စမ်းသပ်ပြန်ပါတယ်။2026ခုနှစ်ဇန်နဝါရီလ29ရက်နေ့အင်္ဂါနေ့နေ့လယ်3:50မိနစ်မှာမြောက်ကိုရီးယားကပြုံယမ်းမြောက်ပိုင်းဒေသကနေဂျပန်ပင်လယ်ဘက်ကိုမစ်ဇိုင်းဒုံးနှလုံးနဲ့ပစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကထုတ်ပြန်ကြေညာပါတယ်။ဂျပန်ကာကွယ်ရေးဝန်ကြီးဌာနရဲ့ချက်လက်တွေအရမစ်ဇိုင်းဒုံးတွေကိုမြောက်ကိုရီးယားရဲ့အနောက်ဘက်ကမ်းရိုးတန်းဒေသကနေပစ်လွတ်ခဲ့တာဖြစ်ပြီးဂျပန်နိုင်ငံရဲ့တီးသန့်စီးပွားရေးရင်ကတ်သက်ဆုံးအပြင်ဘက်ရေပြင်အတွင်းကိုကြားရောက်ခဲ့တယ်လို့ခန့်မှန်းထားပါတယ်။ပထမမစ်ဇိုင်းဒုံးဟာအမြင့်80ကီလိုမီတာခန့်အထိတက်ရောက်ခဲ့ပြီးခရီးကွာဝေး350ကီလိုမီတာခန့်ပြန်တန်းခဲ့ပါတယ်။ဒုတိယမစ်ဇိုင်းဒုံးမှာအမြင့်80ကီလိုမီတာခန့်အထိတက်ရောက်ခါ340ကီလိုမီတာခန့်ပြန်တန်းခဲ့တယ်လို့ဂျပန်ဘက်ကပြောပါတယ်။ဂျပန်အစိုးရကဒီမစ်ဇိုင်းဒုံးပစ်လွတ်မှုဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်တာဖြစ်ပြီးဂျပန်ပြည်သူတွေရဲ့လုံခြုံရေးကိုထိခိုက်စေတယ်လို့ဆိုကာတန်တမန်ရေးလမ်းကြောင်းကနေတစ်ဆင့်မြောက်ကိုရီးယားကိုပြင်းထန်စွာကန့်ကွက်ခဲ့ပါတယ်။ဒီဖြစ်ရပ်ကဇန်နဝါရီလ4ရက်နေ့နောက်ပိုင်းမြောက်ကိုရီးယားကပထမဦးဆုံးအကြိုဒုံးကျည်တွေထပ်မံစမ်းသပ်ပစ်လွှတ်ခဲ့တာဖြစ်ပါတယ်။မစ်ဇိုင်းဒုံးပစ်လွှတ်မှုဖြစ်ပွားခဲ့တဲ့အချိန်မှာပဲဂျပန်ဝန်ကြီးချုပ်ကအောက်လွှတ်တော်ရွေးကောက်ပွဲအတွက်တရားဝင်မဲဆွယ်စည်းရုံးရေးစတင်တဲ့နေ့ဖြစ်မဲဆွယ်ဟောပြောနေတာဖြစ်ပါတယ်။ဒီအခြေအနေကြောင့်ဝန်ကြီးချုပ်တာကိုအီချီကသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့အဖွဲ့အစည်းတွေကိုအချက်လက်တွေချက်ချင်းစုဆောင်းစစ်ဆေးဖို့ကိုလျင်မြန်စွာအသိပေးဖို့ညွှန်ကြားခဲ့ပါတယ်
လက်ရှိမှာတိုကျိုမြို့ကဂျပန်ဝန်ကြီးချုပ်ရုံးမှာအစိုးရရေးပေါ်အဖွဲ့နဲ့အတူအစိုးရအတွင်းရေးမှူးချုပ်တို့ကအခြေအနေကိုစောင့်ကြည့်တုံ့ပြန်နေရလို့သိရပါတယ်။တစ်ဖက်မှာလည်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနရဲ့မူဝါဒရေးရာဒုတိယဝန်ကြီးကလက်ရှိချိန်မှာဂျပန်နဲ့တောင်ကိုရီးယားကိုခရီးသွားရောက်နေပြီးတနင်္လာနေ့မှာတောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးကာကွယ်ရေးဝန်ကြီးတို့နဲ့တွေ့ဆုံကမြောက်ကိုရီးယားကိုတားဆီးကာကွယ်ဖို့အရေးကိစ္စတွေဆွေးနွေးခဲ့ပါတယ်။နောက်ဆုံးဖြစ်ပေါ်ခဲ့တဲ့ဒုံးကျည်ပစ်လွှတ်မှုဟာအမေရိကန်ဂျပန်နဲ့တောင်ကိုရီးယားတို့ရဲ့လုံခြုံရေးဆိုင်ရာလှုပ်ရှားမှုတွေကိုတုံ့ပြန်လိုက်တာဖြစ်တယ်လို့လာမယ့်မြောက်ကိုရီးယားအာဏာရလုံသားပါတီအစည်းအဝေးကြီးမတိုင်ခင်အင်အားပြသလိုက်တာဖြစ်နိုင်တယ်လို့လေ့လာသူတွေကသုံးသပ်ထားကြပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စပိန်နိုင်ငံကတရားမဝင်နိုင်ငံသား9သိန်းကိုတရားဝင်နေထိုင်ခွင့်တွေထုတ်ပေးမယ်လို့ကြေညာလိုက်ပါတယ်။ဒါကတော့ဥရောပတိုက်ရဲ့လူဝင်မှုကြီးကြပ်ရေးမူဝါဒမှာတကယ့်ကိုထူးခြားတဲ့အလှည့်ပြောင်းတစ်ခုပါပဲ။အမေရိကန်နဲ့ဥရောပနိုင်ငံတော်တော်များများကနေဆက်တွေကိုတင်းကျပ်နေချိန်မှာစပိန်နိုင်ငံကတော့တရားမဝင်နေထိုင်သူ9သိန်းနီးပါးကိုတရားဝင်နေထိုင်ခွင့်ပေးဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။စပိန်ဆိုရရဲ့အဓိကရည်ရွယ်ချက်ကစီးပွားရေးဖြစ်ပြီးစပိန်မှာလုံမဲ့သူထူးသဖြင့်စိုက်ပျိုးရေးစောက်လုပ်ရေးနဲ့ဟိုတယ်လုပ်ငန်းတွေမှာအရင်ရှားပါနေပါတယ်။တရားမဝင်လုံနေသူတွေကိုတရားဝင်ဖြစ်အောင်လုပ်ပေးတာနဲ့သူတို့စီကနေအခွန်ငွေတွေရရှိလာမှာဖြစ်တယ်လို့နိုင်ငံရဲ့လူမှုဖူလုံရေးစနစ် Social Security ကိုလည်းထောက်ကူပြုစေမှာပါ။တရားဝင်နေထိုင်ခွင့်ထုတ်ပေးမဲ့နိုင်ငံသားအရေအတွက်ဟာ9သိန်းအထိရှိပြီးဒါကစပိန်နိုင်ငံအတွက်ထူးခြားတဲ့ဆုံးဖြတ်ချက်လေးဖြစ်ပါတယ်။ဒါကလူသားချင်းစာနာထောက်ထားမှုတွေမကဘဲနိုင်ငံရဲ့အနာဂတ်စီးပွားရေးအတွက်ပါမရှိမဖြစ်လိုအပ်တဲ့ခြေလှမ်းဖြစ်တယ်လို့စပိန်အာဏာပိုင်တွေကဆိုပါတယ်။အမေရိကန်အပါအဝင်ရှေ့ပြောင်းနေထိုင်သူတွေပေါ်တင်းမာတဲ့မူဝါဒရှိနေချိန်မှာစပိန်နိုင်ငံကတော့အားလုံးနဲ့ပြောင်းပြန်ကျင့်သုံးပြီးရွှေပြောင်းခြေချနေထိုင်သူတွေကိုတရားဝင်ဖြစ်အောင်လုပ်ပေးပြီးစီးပွားရေးမှာအသုံးချဖို့ပြင်ဆင်နေတာဖြစ်ပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ရှားပါ